မင်းညာကရှင်ပြိုင်ကစားခဲ့တဲ့ခိုင်နီတူပွဲစဉ်22ရက်ပွဲစဉ်တစ်ပွဲအဖြစ်ရီမိုးအောင်ရဲ့ရာယောင် SC အတင်းဟာချင်းမိုင် SC အတင်းနဲ့ရှင်ပြိုင်ကစားခဲ့ပါ යි ရီမိုးအောင်ကတော့ပွဲထွက်ကစားသမားအဖြစ်ပါဝင်ခဲ့ခြင်းမရှိပေမယ့်လူစားဝင်ကစားသမားအဖြစ်သာပါဝင်လာခဲ့ပါ යි ပွဲကစားချိန်၄မိနစ်မှာပဲရာယောင် SC အတင်းဦးဆောင်ကိုပေးခဲ့ကြပါ යි ရာယောင် SC အတင်းဟာချင်းမိုင် SC အတင်းကိုမရှင်နိုင်ခဲ့ရတော့ပွဲကစားချိန်23မိနစ်မှာပဲရီမိုးအောင်ကိုလူစားလေးဝင်ရောက်ပေးခဲ့ပါ යි ပွဲကစားချိန်59မိနစ်မှာတော့ရီမိုးအောင်ရဲ့ရာယောင် SC အတင်းခြေပါကိုပြန်လည်ရရှိခဲ့ပါ යි ပွဲကစားချိန်65မိနစ်မှာရီမိုးအောင်ရဲ့ပေးပို့ချက်ပြန်ပေးကစားသမားလက်နဲ့ထိသွားခဲ့ပြီးမြေကွင်းနယ်တိုင်းကပင်နယ်တီအဖြစ်တော့သတ်မှတ်ပြီးခဲ့ခြင်းမရှိတာကိုလည်းသိရပါ යි ဝေကစားချိန်69မိနစ်မှာရီမိုးအောင်ရဲ့ဖြတ်တင်ပေးပို့မှုကနေအသင်းပေါ်ကတစ်ချက်ထိမ့်ပြီးကန်သွင်းခဲ့ရတော့ရာယောင် SC အသင်းပွဲကိုပြန်လည်ဦးဆောင်နိုင်ခဲ့ပါ යි အဆိုပါသွင်းခိုးမှာရီမိုးအောင်ကအဓိကအခန်းကဏ္ဍကနေပါဝင်နေခဲ့ပါ යි နောက်ပိုင်းပွဲကစားချိန်တွေမှာနောက်ခံလူနဲ့ဂိုးသမားတို့ရဲ့ပေါ်ဆာမှုကြောင့်ရာယောင် SC အသင်းသွင်းကိုနှစ်ကိုပြန်လည်ပေးခဲ့ကြပါ යි ။ပွဲအပြီးမှာတော့ရီမိုးအောင်ရဲ့ရာယောင် SC အတင်းဟာချင်းမိုင် SC အတင်းကို3ကို2ကိုဖြင့်ရှုံးနိုင်သွားခဲ့ပါ යි ။မင်းညပွဲစဉ်မှာလူစားဝင်လာပြီးဂိုးဖန်တီးမှုတစ်ကြိမ်ပြုလုပ်နိုင်ခဲ့တဲ့ရီမိုးအောင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါ යි ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါ යි ။